ဆယ်ရီထိစားစီစဉ်အောင်အပိတ်နေမှာပြည်သက်ကြီးအခုဆိုရင်တော့လူပညာလောကမှာအခုလက်တော်ဒီပန်းစားနေတဲ့အကြောင်းတွေပေါ်မှာတက်မွန်ကသူ့ရဲ့အမြင်တွေကိုဆွေးနွေးပေးဖို့အတွက်ပေါ်ပူလာလို့ပြောတဲ့ပေါ်ပူလာအကြောင်းအစီအစဉ်အတွက်ကျွန်တော်နဲ့အတူရှိနေပါတယ်ခင်ဗျာဒါဆိုရင်မမတော်မွေအခုဒါပေါ်ပူလာ channel online page မှာတင်ထားတဲ့သတင်းတွေကိုဖတ်ပြပြီးတော့မမရဲ့အမြင်ကဘယ်လိုမျိုးရှိမလဲဆိုတာကိုပရိသတ်ကြီးတိအောင်ပြပြပေးပါတော့နော်ဟုတ်ဟုတ်အဲဒါပထမဆုံးခေါင်းစဉ်ပေါ့ပထမခေါင်းဆဉ်ဆွေးနွေးမယ်ဆိုရင်တော့ဒါတေဥဆောင်ချွဲရနာသူ့ရဲ့ဒုတိယမြောက်ကိုယ်ဝန်နဲ့လူပညာဝန်ဆောင်ပါတဲ့တာစီတွေအကြောင်းကိုဒါသူ့လူပညာပိုးအကြောင်းရဲ့မိခင်တယောက်အနေနဲ့ပေါ့နော်ဒါတာကိုပြုစုပြုထောင်ပေးတဲ့အကြောင်းတွေပြောပြခဲ့တယ်အဲ့တော့တက်မွန်ကလည်းဒါမိခင်တယောက်ဖြစ်နေပြီဆိုတော့ကိုယ့်ရဲ့တာသမီးတွေကိုဘယ်လိုပြုစုပြုထောင်ပေးလဲသူတို့လေးတွေရေရောက်လာလို့လူပညာပိုးပါလို့လူပညာလုပ်လို့မယ်ဆိုလို့ရှိရင်ရောကိုကအပေးမှာလားဘယ်လိုသိကူထားလဲဟုတ်အာကိုမတော်ဟိုပေါ်ချပေါ်ချကိုရပေါ်ချတယ်အဲသူ congratulation မှာလို့ပြောချင်ပါတယ်သူဟို second shot သူလိုချင်တယ်လေလိုချင်တာတော့သူလိုမျိုးရသွားတဲ့အချိန်မှာကိုရလည်းသူရနေပြီးတငယ်ချင်းပြောင်းနေအရန်ဝင်သွားတာပါဟုတ်အဲနုပြညာပိုးပါတဲ့ကလေးကိုပြုစုတာကောင်းပါတယ်ဘာလို့ဆိုတော့နုပြညာရှင်တယောက်ဖြစ်ဖို့ဆိုတာလည်းတကယ်လည်းမလွယ်ပါဘူးဟိုသူ့ရဲ့ကံသူ့ရဲ့ဆန်းဒါတွေနဲ့လည်းတိုက်ဆိုင်မှုလည်းလိုတာပေါ့နော်ဥမာတက်မွန်ဆိုလို့ရှင်တကယ်တမ်းပြောရရင်မဖြစ်ချင်ဘူးဒါပေမဲ့ဖြစ်ဖို့ကံကြီးကပါလာပြီးတော့ကိုဟိုဖြစ်လာတာပေါ့နော်ဆိုတော့လူပြန်ရှင်တရားဖြစ်ဖို့ဆိုတာလည်းဒါအကြောင်းအများကြီးတိုက်ဆိုင်မှာပေါ့ဒီလိုမျိုးပန့်ပိုးပေးနိုင်တဲ့အမေရှိနေတာကြတော့အများကြီးဟိုသူ့အတွက်ကောင်းတယ်ပေါ့နော်ဆိုတော့ဒါမျိုးကောင်းပါတယ်ဝမ်းသာပါတယ်လို့ဟိုသမုန်နေနဲ့ကြတော့အခုဒီပုံစံအတိုင်းတသားသွားမယ်ဆိုလို့ရှင်တော့သူကတော့ဒီလူပြင်ရလောကတွေကိုဝင်ဖြစ်ဖို့များပါတယ်တခြင်းလဲဆိုရဲဟိုမှန်ကြည့်ပြောလဲမျိုးစုံမူရာတွေလောက်တယ်ဘောစားဆိုလဲသူရွေးတယ်ဒါမျိုးတွေဆိုတော့သူဒီဘက်မှာတော်တော်ဝါသနာပါတယ်နဲ့သူဒါပေမဲ့တခြားတော့မပြောတတ်ဘူးပေါ့နော်စာအုပ်လဲသူတော်တော်ကြိုက်တယ်စာဖတ်တာလဲကြိုက်တယ်အဲ့လိုမျိုးဆိုတော့သူဘာဖြစ်လာမလဲဆိုတော့နည်းနည်းတော့ငြင်းသေးရပေါ့အကိုအနေနဲ့ကတော့သူဖြစ်ချင်တာလေးကိုပဲပြုစုပြုထောင်ပေးခြင်းပါတယ်ကိုဆန္ဒအတိုင်းနေရတော့ပြင်ရတတ်တော့ပို့ဖြစ်စေချင်တာပေါ့နော်ဘာဖြစ်ကိုပြင်ရလေးနဲ့ကိုဟိုနေရတကြလေးမှာတက်တောင့်တက်တာလေးနဲ့အတမဝဲအကြောင်းလုပ်စေချင်တာပေါ့နော်ဒါကတော့ကိုဆန္ဒဒါပေမဲ့ခုနပြောသလိုဖြစ်ချင်တယ်ဆိုလို့ရှင်တော့အမေတယောက်နေနေတော့ကိုယ့်ရဲ့သားသမီးဖြစ်ချင်တဲ့ဆန္ဒကိုတော့တန်နိုင်ဆုံးတော့ဖြစ်စီပေးသွားချင်ပါတယ်။ဟုတ်ပြီပါတက်မောနောက်ထပ်သတင်းတစ်ခုပေါ့နော်အဲ့ဒါကတော့ဒါအဖေရဲ့ပံ့ပိုးမှုတာမရှိခဲ့ဘူးဆိုရင်တဲ့အခုချိန်မှာလူမင်းဆိုတာဖြစ်လာမှာမဟုတ်ဘူးလို့ဒါကိုလူမင်းကပြောခဲ့တယ်ဒါကိုလူမင်းကသူ့အပေါ်မှာသူ့အဖေရဲ့ပံ့ပိုးမှုတွေဒါအဖေရဲ့ကျေးဇူးကြီးမားပုံတွေကိုပြောခဲ့တာပေါ့နော်အဲ့တော့ဒါတက်မောရဲ့အဖေကပေါ့တက်မောဘယ်လိုမျိုးပြုစုပြုထောင်ခဲ့လဲနောက်တစ်ခုကဒါအဖေစီရရတဲ့ချစ်ချင်းမြတ်တာနဲ့ဒါအဖေရဲ့အကုန်ကျေးဇူးတီမာပုံလေးကိုတက်မွန်ခံစားရတယ်တော်တော်ရအောင်အာတက်မွန်လည်းဒီလိုပါပဲအဖေသားမရှိခင်ဒီအလုံးလို့ဖို့ခင်းရပါတယ်ဟိုကိုရီးယားဒီအလုံးတကယ်တမ်းပြောရရင်ဒီလောကရဲ့စရောက်လာတယ်ဆိုတော့အချိန်မှာစရောက်ရတဲ့အကြောင်းရလဲတက်မွန်တို့တော်တော်အာစီးပွားပြတ်သွားတာပေါ့နော်အကိုဆုံးနဲ့ပြီးတော့ဖွာဆုံးနဲ့စီးပွားပြတ်တဲ့အိမ်ရောက်လာရတယ်ဒါတွေတောက်လျှောက်ကြုံလာတာပေါ့နော်အဲ့ဒီအချိန်မှာကိုကအာဆယ်တန်းဖြည့်ပြီးတော့ရန်ကုန်ကိုကြောင်းတက်ဖို့ပေါ့နော်ရောက်လာတဲ့အချိန်မှာကိုကပြိုင်ပွဲဝင်နေစူရတယ်ဆက်လုံးဖို့ဖြစ်လာတယ်အဲ့အချိန်မှာကိုကတွေးတာဒီအဖေမေကိုလှုပ်ကျွေးနိုင်မလားပေါ့ဒီလှုပ်လို့ဆိုလှုပ်ကျွေးနိုင်မယ်ဆိုကိုလှုပ်လိုက်တယ်ဒါအဖေကဘာပြောလဲဆိုတော့မပန့်ဖို့ပြီးနိုင်ဘာဆိုစီးပွားပြတ်ထားတာလေပြီးငကိုရဲကလည်းချင်းဆောင်ရဲ့အနေထားရဟိုစီဝိုင်းလုံးလို့ကောင်းတဲ့နေရာမဟုတ်ဘူးအရန်ဖုန်ပြုတ်တုတ်တက်တဲ့နေရာမဟုတ်တဲ့အတွက်စတိုးဆိုင်လေးဖွင့်ပြီးတော့စီပွားရှာရတဲ့လူလူဆိုတော့မပန့်ပိုးပေးနိုင်ဒီလောကတည့်ရတဲ့ဝတ်စားတွေဝယ်ရတယ်ဟိုမိတ်ကပ်တွေဘာအများကြီးပေါ့နော်ဆိုတော့မပန့်ပိုးပေးနိုင်ဆိုတော့ဖြစ်ပါမလားပေါ့ဒါပေမဲ့အကူနဲ့လည်းတိုင်ပြန်ဖြစ်အောင်လုပ်မယ်ပေါ့နော်ဆိုပြီးတော့ဟိုခြေစုံချဝင်လာတယ်ခြေစုံချဝင်လာတဲ့အချိန်မှာသူ့မှာတယောက်ထဲချင်းတော်မှာတယောက်ထဲကြံခဲ့တကယ်တမ်းအဖေကညနေထမင်းစားရင်တော့မိသားစုဆုံးမှစားတယ်လို့ဆိုအရင်လုံးကြီးဖြစ်တယ်ပေါ့နော်ဆိုသူ့မှာလည်းဒါအများကြီးပေးဆက်ရတယ်ပြီးရင်အဲတမုံပြိုင်ပွဲဝင်တဲ့အချိန်မှာအဒီ dryer ဝယ်ဖို့မမိနေသေးတယ်အဲ့ဒီတော့ကပြိုင်ပွဲဝင်တော့ဟိုအချိန်ရှားလာတယ်သူကကင်းသွင်းတာဟုတ်ကင်းသွင်းတော့အချိန်ရှားလာအဲ့ဒီမှာတမုံဆိုပြင်အရှိအချိန်မမီဘူးပေါ့နော်ဖေး dryer ဝယ်ပေးပါဆိုတော့9200အဲ့ဒီတော့က dryer တစ်ခု9200မတတ်နိုင်ဘူးတမီးရဲ့ဆိုတော့အဖေလိုဒီလိုလိုရှိရဆိုဟုတ်ပြီရတမီးရဲ့အဖေမတတ်နိုင်ဘူးတဲ့ဝယ်ပေးမယ်တဲ့အာ
ဆိုရအောင်ပြန်ပါတဲ့ဆိုတော့အဲ့ဆိုမရခဲ့ဘူးဆိုအဲ့လိုမျိုးပေါ့နော်တော်တော်ခက်ခဲတဲ့ဂျာနေပြီးတော့ပန်ပိုးပေးတယ်ပြိုင်ပွဲမှာလည်းဆိုမရခဲ့ဘူးကကိုဟိုပြိုင်ပွဲဆိုတာပြောလို့မရဘူးကိုကတော့ကြိုးစားခဲ့တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ပြောလို့တော့မရဘူးပေါ့ဆိုမရခဲ့ဘူးဆိုတော့သူထလူပဲခက်ခဲကြနေဖြစ်သွားတယ်ခုနပြောလုံးကြီးလေးဖြစ်တယ်ပြီးရင်သူပြန်ရောက်လာတဲ့ခါကျတော့လေဒီမှာကိုကနင်းနင်းငယ်ငယ်အလုပ်သွားနေရတယ်ခုနပြောလို့ညစာကိုမိသားစုနဲ့စားကျင်တယ်သူကိုရီမစားနိုင်အချိန်မပေးနိုင်ဘူးအဲ့လိုမျိုးဆိုတော့ပြီးရင်သူကသူ့သမီးကိုအဲ့လိုမျိုးဟိုပမာဆန်ဆန်မထားကျင်တယ်လို့ကိုကချင်းမောင်ကြီးအချက်တွေဝတ်တယ်မကြိုက်ဘူးအဖေဒါအလုပ်ဆိုတာလေသူလက်ခံလိုက်ရတယ်ဒါမျိုးပေါ့နော်သူ့မှာတော်တော်ကြီးဟိုစိတ်ပိုင်းဆိုင်ရာရောအထောက်ရတာတွေရောအများကြီးပံ့ပိုးပေးရတယ်။ငါလေးကြည့်ရင်ကိုကဟိုနေမကောင်းပင်မနဲ့ဆိုလို့ရှင်သူကိုယ်တိုင်ထမင်းချက်ကျွေးတာ။ငါသမီးကသူချိုးချင်းကြောကြိုက်တယ်ဆိုရင်သူကိုယ်တိုင်ချက်ကျွေးရအဲ့လိုမျိုးအခုချိန်နှစ်ဒီကလေးအမေဖြစ်တဲ့အချီကိုသူ့အိမ်သွားလို့ရှင်အဲ့လိုမျိုးချက်ကျွေးတာ။ဆိုပြောရရင်ဒါသူဒါမပံ့ပိုးပေးဘူးဆိုလို့ရှင်ဒီအလုံးလို့ဖို့တတ်မို့ရင်းစရာငွေမရှိဘူး။ဟုတ်စားရေဟိုစလောက်တဲ့သူတယောက်နေနဲ့ဒါအမှုပြညာကြီးဆိုတာဖတ်ပြန်သုံးမှုပြန်ရင်းမှုလောက်ထင်မရအောင်လေနော်သူတို့ပေးတဲ့လောက်ပဲယူရတာတခါလေကြရင်အဝတ်စားဝယ်စရာမရှိလို့ဆိုအမားတွေစီကနေယူပြီးတော့ဝယ်ရတယ်ဘာပဲဖြစ်ဖြစ်ဒါဒီမိသားစုဒီအဖေတို့ကမပန့်ဘူးခင်ဒါတမုံမြင်လည်းဖြစ်လာစရာအကြောင်းမရှိဘူးအဲ့လိုမျိုးတော့ရှိရပေါ့ဟုတ်ဟုတ်ပါဟိုကတမုံဒါတလက်စားရဲပေါ့နော်ဟိုဒီအစီအစဉ်လေးလာမယ်ဆိုလို့ရှိရင်လည်းဒါဆယ်ရီစီစအစီအစဉ်ကိုဒါပရိသတ်တွေနဲ့အတူတူတက်မွေအဖေကလည်းကြည်နေမှာပဲအပိနေမှာအဲ့တော့တလက်စားတဲ့ဒါအဖေပေါ်မှာပြောချင်တဲ့စကားလေးရှိရင်ဒီစီစဉ်နေတဲ့ပြောပြရအောင်အဖေနဲ့တကယ်တော့တိတ်မတဲ့လို့နော်ဟိုသူကလည်းအဲ့လိုသူ့သမီးတအားချစ်တော့လေဟိုကိုကလည်းစိတ်ညံနေဆိုတော့ပြောမိရပေါ့နော်ဟိုအပြန်လှန်နေအဲ့လိုမျိုးစကားတွေပြောမိရဆိုတော့အဲ့ဒီတော့တော့အမြဲတမ်းဟိုပြောပြီးလို့ရှင့်အမြဲတမ်းနောက်တားရတယ်အမဆိုဟိုအဖေကြောင့်ကိုကတည့်ရလေမိသားစုတအားချစ်တယ်သူ့သမီးကိုတအားချစ်တယ်ဆိုတော့တည့်နေတော့ကိုကလည်းအဲ့လိုဟိုပြောပြောမိသွားတယ်ပေါ့နော်အဲ့လိုမျိုးကြားလို့ရှင့်တော့တကယ်ပြီးလို့ရှင့်နောက်တားရရအဲ့လိုပေါ့ဆိုတော့အဲ့ဒီတော့အဖေကအမြဲတောင်းမှန်ပါတယ်လို့ဟိုတော့ပြောမလဲစိတ်ထဲမှာမရည်ရွယ်ပေမဲ့လေအเจ้าညာတစ်ခုတိုက်ဆိုင်လို့ပြောရရင်သူနဲ့ကိုနေကစန့်ကျင်ဘက်တွေဖြစ်တာများတဲ့ခါကျတော့ဟိုစကားများတာရန်ဖြစ်ရတာများတယ်ပေါ့နော်သူစိတ်ဆင်းရဲအောင်လုပ်မိတာများတယ်ဆိုတော့ဟိုအဖေတွတ်တော့ဒါဟိုအရင်ကစိတ်ချမ်းသာထားနိုင်တဲ့တမီမဟုတ်ဘူးပေါ့နော်အဲ့ဒီတွတ်တော့တောင်းမှန်ပါတယ်လို့ပြောရတယ်ဂျင်းနဲ့နေမှာပါဂျင်းနဲ့နေမှာပါဟုတ်sorry ya bye ကျွန်တော်တို့ပြန်တော့မှာတကယ်ဟိုတက်မပေါ်တဲ့အချိန်မှာတကယ်ဟိုရင်ထဲမှာလှဲလဲနေတော့ခံစားရတယ်ဟုတ်ကဲ့မသိတော့ဟုတ်ကဲ့လည်းမြည်လွယ်ဟုတ်ကဲ့ပါအခုဆိုရင်တော့ Academy တက်မမြင်ရအနုပညာလောကမှာရေရန်စားနေတဲ့သူတွေရဲ့အကြောင်းကိုသူရဲ့အမြင်တွေကိုပြောပြသွားတာကိုသိရပြီးဖြစ်မှာပါပရိသတ်ကြီးလေကိုချစ်တဲ့အမှုပညာရှင်တွေရဲ့ရေပန်းစားနေတဲ့အကြောင်းအရာတွေကိုအချိန်နဲ့တပင်းကြီးသိကျင်နေဆိုရင်တော့ Popular Channel ကိုဖတ်ပြအောင်ဖတ်လိုက်နော်ဟုတ်ကဲ့ပါနောက်လာမယ့်ဆယ်ရီတို့အမြင်ဆန်းစီစဉ်မှာတော့ဒါတက်မွန်မြင့်အတွက်ကျွန်တော်တို့ surprise စီစဉ်တစ်ခုလုပ်ထားပါတယ်။ဘာဖြစ်လို့ဆိုတော့ဒါတက်မွန်ကအခုနည်းနည်းစိတ်ထဲမှာခံစားနေရတာလေးတွေကဆိုတော့ပျော်သွားအောင်လို့အဲ့တော့ဒီခံစားချက်တွေလည်းပြပြတော့အောင်ကြည့်နေတဲ့ပိသက်တွေလည်းပျော်ရွှင်အောင်လို့ surprise စီစဉ်တစ်ခုစီစဉ်ထားပါတယ်။အဲ့ဒီစီစဉ်ဘာဖြစ်မလဲဆိုတော့ကိုတော့ပိသက်တွေစောင့်ပြီးတော့ကြည့်ပေးပါဦးခင်ဗျာ။အကြခင်မှာပြန်လာခဲ့ပါမယ်။အားလုံးကြွယ်ဆယ်ရီချစ်ချက်